အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ခုနှစ်အသားသမီးများအတွက်2023ခုနှစ်ဇန်နဝါရီလတစ်လစာဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာခုနှစ်အသားသမီးများအတွက်ဇန်နဝါရီလတစ်လစာဆောင်းရဆောင်းရဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို subscribe နဲ့ရသည်ဟုဆိုရင် subscribe နဲ့ပြီးအားပေးတော့ကြပါနောက်ဒီမြောက်ဟောသမ ्या အမြင်နာစင်နိုင်ရန်အတွက်လည်းဘိနာကခေါင်းလောင်းလေးကိုတောင်းဝင်မိအောင်တစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာ။လိုက်ရန်ရှယ်ယာလေးလည်းလှုပ်ပေးကြကြပါလို့လေးစားစွာပညာလိုက်ပါရခင်ဗျာ။အားလုံးသောခွန်ရသားသမီးပေါင်းစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ခေတ်အခုဆက်လက်ပြီးတော့သတင်းဝင်သားသမီးများအတွက်2023ခုနှစ်ဇန်နဝါရီလတစ်လစာဟောသမ်းကြီးကိုဖတ်ကြားပေးမှာဖြစ်ပါရခင်ဗျာ။သတင်းနမူနေသားသမီးများဟာဤလာတွင်မှာမိသားစုလိုက်ဖျားဘူးခီးများထွက်ရတတ်ပါတယ်။အလူဒါနကုသိုလ်ကောင်းမှုများလည်းအောင်မြင်မှုရှိပါလိမ့်မယ်။အမွေနှင့်ရရှိခြင်းတိုက်တာအဆောက်အုံများဆောက်လို့ရခြင်းရှိပါလိမ့်မယ်။ရဝေးဒေသမှာမောင်နှမဆွေမျိုးများအလှည့်ပတ်လာရောက်တတ်ပါတယ်။နှစ်ဖက်သောမိဘဆွေမျိုးများနှင့်မိသင်ကများမိမိအားကူညီထောက်ပံ့ပေးခြင်းများလည်းရှိတတ်ပါတယ်။မိရအခက်ခဲအကြက်တဲများကိုမစိုးမစုံမနေဇွဲလုံးလာဝရိယဖြင့်ချမ်းချမ်းခံရင်ဆိုင်နေပါကမိရလုံငန်းမစိုးအားလုံးပြောင်းလဲတိုးတက်မှုများရရှိနိုင်တဲ့လတ်တလဖြစ်ပါတယ်။စာဝင်နေရေးအခက်ခဲရောက်နေတော့လူသားမန်လူစည်းရဲများပြန်လဲကောင်းမွန်လာမှာဖြစ်ပါတယ်။ပညာရေးနှင့်ပတ်သက်ပြီးနိုင်ငံရေးကြားဒေသတို့ပညာသင်ခွင့်ခွင့်လန်းများဝင်လာတတ်ပါတယ်။ပညာရေးနိုင်မိသားစုကရေးကိစ္စများဝင်ရောက်လာမှုကြောင့်ပညာရေးနှောင့်နှေးတတ်ပါတယ်အပေါင်းအသင်းများနဲ့အပျော်ပါလိုက်စားခြင်းများကိုဒီလတွင်မှအထူးရှောင်ခြင်းတင်ပါတယ်စီဝါရေးနဲ့ပတ်သက်ပြီးတထူတွင်နဲ့ကြောင်မြတ်ရတနာဒူးဖို့ရောင်းဝယ်ခြင်းလုပ်ငန်းအိမ်ဝယ်ခြင်းတိုက်ခန်းများရောင်းဝယ်ခြင်းငှားရမ်းခြင်းများစားတောက်ခွေရများရောင်းဝယ်ခြင်းစာပေဝတ္ထုစာရေးကိရိယာဆိုင်ဖွင့်ခြင်းငွေဝင်ဆောင်မှုငွေကြေးဝင်ဆောင်မှုလုပ်ငန်းများဆောင်ရွက်ခြင်းအထူးအကျိုးမြတ်ရရှိမည်ကာလဖြစ်ပါတယ်အင်းအားရေလုပ်ငန်းအုပ်လုပ်ငန်းအိမ်ဆောက်ပစ္စည်းနှင့်ပတ်သက်သောငွေကြေးများအလိန်ခံရတတ်ပါတယ်တနင်္ဂနွေသားသမီးများအင်္ဂါနေ့ကြာသာပတေးနေ့နဲ့အကျိုးမပေးပါဘူးထိုနေ့နဲ့သားသမီးများနဲ့သတိထားရန်နှင့်အလုပ်ခွင်၌အထူးသတိပြုပါတနင်္လာစနေသားသမီးတို့နှင့်လုပ်ငန်းအကျိုးတူလုပ်ငန်းအကျိုးတူလုပ်ခြင်းများအကျိုးပြုမှာဖြစ်ပါတယ်တနင်္လာစနေသားသမီးတို့အကျိုးပေးပြီးအင်္ဂါကြာသာပတေးတို့အကျိုးမပေးတဲ့လတ်တလဖြစ်ပါတယ်ငွေကြေးကိစ္စရပ်များပင်တာဝန်ခံခြင်းအာမခံခြင်းများမကောင်းအထူးရှောင်ခြင်းသင့်ပါတယ်။ညီကိုမောင်နှမများကြားပရိပခဖြစ်တတ်တဲ့အချစ်ရေးအိမ်တော်ရေးနဲ့ပတ်သက်ပြီးရိုးရွယ်သူများဖူးစာရှင်အတင်းနဲ့တွေ့ပြီးစေစားကြောင်းလန်းခြင်းများရှိမယ်။ဝေးကွာနေသူများနဲ့ပြန်လည်ဆုံစည်းရခြင်းလည်းရှိတတ်ပါတယ်။အိမ်တော်ရှင်များသာသမီရန်နာထုံးကားပြီးစီးပွားဒီရေးတိုးတက်မှုများကြုံတွေ့ရလိမ့်မယ်။ကြီးပွားပါလိမ့်မယ်။အိမ်တော်ရှင်များသားသမီးများ၏တရင်သူများတရင်ဦးများကြားရပါလိမ့်မယ်တရင်ဝင်သားသမီးများအသက်3နှစ်5နှစ်12နှစ်14နှစ်21နှစ်23နှစ်30နှစ်32နှစ်48နှစ်50နှစ်များထိုနှစ်တွေကအထူးအညံ့တက်ပါတယ်ကျန်းမာရေးလည်းညံ့ဖြစ်တဲ့ရေးဇေဝကူသားရတတ်သောကာလဖြစ်ပါတယ်ကျန်းမာရေးညံ့မယ်ရင်မောင်းနေခြင်းဆိုင်ငယ်မောင်းနေခြင်းကားမောင်းနေခြင်းအထူးကူဆရာမယ့်ကာလဖြစ်ပါတယ်မမျော်လင့်မနဲ့လည်းငွေကုန်ကြေးကြများစရာများပေါ်ပေါက်လာတတ်ပါတယ်အလုံးကံရွေးချယ်မှုများတော့လည်းအလုံးမမြဲမိသားစုနှင့်အဆင်မပြေဖြစ်တတ်ပါတယ်ညီကိုမောင်နှမများစကားများရတတ်ပါတယ်ငွေကြေးဖုံးနေအဖို့တန်ပစ္စည်းများကြပြောက်တတ်ပါတယ်စိတ်လောကျူးပြီးသဘာဝရေးလုပ်ငန်းများဆောင်ရွက်ခြင်းရှောင်ခြင်းတတ်ပါတယ်ငွေကြေးကိစ္စစာချုပ်စာတမ်းများအာမခံလက်မှတ်ရေးထိုးပေးခြင်းများအထူးရှောင်ကြဉ်မိပါအိမ်တော်ရှင်များတာယာတော့အိမ်တော်ထူထောင်ရမှာအပျော်ပါလိုက်စားခြင်းကြောင့်မိမိရဲ့ကိုယ်စိတ်ခါကြာစင်းတတ်သည်ကိုတော့သတိပြုဆင်ခြင်ပေးလိုက်ပါကျန်းမာရေးကံစားတာတွင်ခန္ဓာကိုယ်ပင်မဆင်းရဲညှို့နှံမှုရှိပါတော့လေစိတ်ညှို့နှံမှုမရှိရသေးအောင်မကြာခဏအပန်းဖြေစိတ်ပြေခီးသွားလာပြီပါအထူးပေါ်အနေနဲ့တော့ဒီလတွင်မှာတင်းတင်းကိုယ်နေသားသမီးများစီးပွားဥစ္စာလက်လာပါကိုရရှိလို့များလောဘတရားကိုထိန်းသိမ်း၍လောဘစိတ်ကိုရှည်တမ်းမတင်မိစေရန်အထူးသတိပြုပါမိမိလုပ်ငန်းလုပ်ဆောင်ရာတွင်အင်္ဂါနှင့်ကြာပေးသားသမီးများဆောင်ရွက်ခြင်းများအထူးယူဆိုင်ပြီးပါတောင်ရက်တို့ရေလန်းကြီးတော်လာခြင်းအဆောင်ငါအိမ်ငါအိမ်ဝဲချမ်းဝဲချမ်းမြေဝဲယူသူများရှောင်ကျင်ပေးပါဒီလတွင်မှာချမ်းမြေဝဲယူမှုများကိုရှောင်ကျင်ပေးပါယခုလာခြင်း
ခီးသွားလာခြင်းနဲ့လုံငန်းကိစ္စအစားအစာရရာအဆင်ပြေစေရန်အတွက်ခုံတော်ရွတ်ဆိုပြီးခီးသွားခြင်းအနည်းရောက်ကြည့်ပါရောင်းအိုတယ်များဝှစ်စင်ခြင်းနဲ့ထိုးရောင်များကိုအဆောင်ဖြစ်နေအသုံးပြုနိုင်ပါတယ်အကျိုးပေးအခရာနှင့်ကဏ္ဍကတော့သပအာဃာတို့အကျိုးပေးပြီးနှစ်၃ညခုံ၉ကဏ္ဍတို့အကျိုးပေးပါတယ်အကျိုးမပေးနေတဲ့နေကတော့အင်္ဂါကြာသာပရိတို့ဖြစ်ပြီးအကျိုးပေးတဲ့အယောင်ကတော့အနိယောင်အကြည်ပါယောင်တို့ဖြစ်ပါတယ်အကျိုးပေးနေတဲ့ကတော့တနင်္လာစနေဖြစ်ပါတယ်အကျိုးမပေးတဲ့ရက်ကတော့တောင်ရက်ဖြစ်ပြီးဒီလားတလားဆုံးပြုလို့ရမယ့်ရက်ရက်ကတော့မိမိရဲ့နေတဲ့ဂျူဖရားတနင်္ဂနွေနေ့တိုင်းမှာမိမိမွေးနေ့မှာနံနက်9:45အချိန်မှာတပီညွန်းခံကုန်ညွန်းပေါ့ညွန်းခန္ဓာမာဘန်းအဖြူရောင်9ညွန်းစီအလုံးစုပေါင်းပြီးမြေအတာအိုးတွင်ဖရားတွင်ကတ်လူပူဇော်ပေးပါဖျောင်းတိုင်း၅တိုင်းအမွေးတိုင်း၅တိုင်းထုံကြီးပူဇော်ပေးပါရေတော်တက်စီလောက်တပယ်ပြီးငပြောရွက်ခံပြီးဇီယိုဖယုံယုံများဆုံးကပ်ပြီးလိုရာဆူတောင်းပေးလိုက်ပါခင်ဗျာဒါဆိုရင်တော့မကောင်းသောကံများပပျောက်ပြီးကောင်းသောကံများရရှိလာပါလိမ့်မယ်ဗျာအခုတင်ပြခဲ့တာကတော့တင်းငွေနေသားမိများအတွက်တလတာဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာအခုဆက်လက်တင်ဆက်ပေးမှာကတော့တနင်္လာသားမီးများအတွက်အပိုင်းအတွက်အထူးအောက်ဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားမီးများဟာဒီလထဲမှာမိမိရည်မြန်ထားသောကိစ္စများလွယ်လင်းတကူဆောင်ရွက်၍အဆင်ပြေခြင်းများရှိပါလိမ့်မယ်မကြာခဏခီးသွွားခြင်းလည်းရှိနေပါတယ်အပေါင်းအဖော်ခင်မင်ရင်းနီးရသောမိတ်ဆွေများနှင့်မရောက်ဘူးသောနေရာဒေသရက်ချားဒေသများသို့ရောက်ရှိပါလိမ့်မယ်မမျှော်လင့်မဲလည်းငွေကြေးဝင်ရောက်မှုများလည်းရရှိပါလိမ့်မယ်ထိပေါက်ခြင်းများလည်းရှိတတ်ပါတယ်စီပွားရေးနဲ့ပတ်သက်ပြီးကိုယ်ပိုင်အကြောင်းများဖွင့်လှစ်ခြင်း၊ခြံလုပ်ငန်းများလုပ်ကိုင်ခြင်း၊အနှိမ့်ခန်းများ၊ကာရာအိုကေတခြင်းများ၊ဒီဆိုမြူထူကာကုံရသောနေရာများ၊ရှိုးပွဲများ၊အပျိုလူပြိုများတွင်အသုံးဆောင်ပစ္စည်းများ၊ကာမဂုဏ်နှင့်ဆက်စပ်လက်ရှိသောပစ္စည်းများ၊ဆေးဝါးများ၊အယောင်ဝယ်ဖြစ်သောအကျိုးမြတ်ကြီးမားပါးရရှိမဲ့ကာလဖြစ်ပါသည်။အမြတ်ဆုံးများစွာရရှိမဲ့ကာလဖြစ်ပါသည်။လူမျိုးကွဲဘာသာကွဲများနဲ့လုပ်ငန်းဆက်တူပြုလုပ်ရင်းအောင်မြင်ပါလိမ့်မယ်။ဥတီချက်ပြောင်းလဲပြီးလုပ်ငန်းများလုပ်ရတတ်ပါတယ်။ထို့သောအပြိုင်ဆိုင်များကြောင့်အနောက်ရက်များဝင်ရောက်လာတတ်ပါတယ်။ပညာရေးမှာနိုင်ငံရဲ့ခြားတို့ပညာသင်ယူခွင့်ရခြင်းအခွင့်အလမ်းနဲ့မိဘဆွေမျိုးများထောက်ပံ့ပေးခြင်းများလည်းရရှိပါလိမ့်မယ်။ပညာရေးတွင်လုပ်ငန်းဝင်နှင့်ရော်တင်မှုများဝင်ရောက်လာတတ်ပါတယ်။လေ့လာခြင်းအထူးပြုလုပ်ပြီးဝရိယအားထုတ်ပြီးသင်ယူသင့်ပါတယ်။အချိန်ရေးမှာစားပွင့်ရေးလူကြီးလူငယ်များကအိမ်တော်ရဲ့ဒုက္ခကိုခံစားရပါလိမ့်မယ်။တနင်္လာသားမီးများအသက်24နှစ်28နှစ်29နှစ်38နှစ်42နှစ်48နှစ်48နှစ်တွေကအထူးညံ့တတ်ပါတယ်။ဆွေမျိုးများမိမိရဲ့လုပ်ဖို့ကိုင်းများအနောက်ရက်ပေးခြင်းမန္တလူမှုများနဲ့ရင်ဆိုင်ရတတ်ပါတယ်။အိမ်တော်ရှင်နာခိတ္တခဏခွဲခွာနေရတတ်ပါတယ်။အိမ်တော်ဘက်အမျိုးသားများအပျော်ပါလိုက်စားခြင်းမိမ့်ပါလိုက်စားခြင်းစနိုက်ကြော်မှကြောင့်အကြက်ကန်အယောစားဆွဆွမှုအမျိုးမျိုးခံရခြင်းရှိပါတယ်။အိမ်တော်ရှင်များမိမိသားရနေသောအိမ်တော်မိမိရဲ့ဂုဏ်သိက္ခာကျဆင်းခြင်းမိသားစုတော်ကများဝင်ရောက်လာတတ်ပါတယ်ထို့ကြောင့်အပျော်ပါလိုက်စားခြင်းနှင့်တခြားကဏ္ဍအကျဉ်းသိက္ခာကျဆင်းစရာနေရာများအထူးရှောင်ကျဉ်သင့်ပါတယ် KTB မာဆက်များကိုဒီလချင်းမှသွားခြင်းများကိုအထူးရှောင်ကျဉ်သင့်ပါတယ်ဒါဆိုရင်မိမိတို့ရဲ့အိမ်တော်ရဲ့အထူးသားရရဲ့ပျော်ရွှင်စရာမိသားစုကိုပိုင်ဆိုင်လာပါလိမ့်မယ်မိဘညီကိုများကခလင်းနှင့်ငယ်ရွယ်အပျော်ပေါလူရွယ်များလူငယ်ပြိုရင်များကိုအထူးသဖြင့်စောင့်ရှောက်ထားရန်လိုအပ်ပါသည်အမျိုးသမီးများနှင့်အရွယ်မရောက်သေးတဲ့ကလေးသင်ငယ်များအားအထူးတတိပြု၍စောင့်ရှောက်ပါကျန်းမာရေးနှင့်ပတ်သက်ပြီးနာသာရှည်ယောဂဖြစ်နေသူဖြစ်ပါကကုသယောဂချုပ်တင်ကာကွယ်သင့်ပါတယ်တကူရင်သက်ရှင်မှုကိုဦးစားပေးပါလောကီအာယောကာမဂုဏ်လိုက်စားမိပါကတစ်ချက်တည်းဖြင့်မိမိဘဝပြတ်မှောက်တတ်ပါတယ်အထူးအနေနဲ့တော့လုပ်ငန်းကိစ္စများအတွက်တင်းငွေတောက်ကြသားမိများနှင့်လုံးဝဆောင်ရွက်ခြင်းများအထူးကူဆိုင်ရပါလိမ့်မယ်အနောက်တောင်ရက်တို့ခီးသွွားခြင်းကိုရှောင်ကျဉ်ပေးပါငွေကြေးကိစ္စစာချုပ်စာတမ်းများအာမခံလက်မှတ်ထိုးခြင်းတက်တည်လိုက်ပေးခြင်းများကိုရှောင်ကျဉ်ပါယခုလတွင်ခီးသွွားခြင်းနှင့်လုပ်ငန်းကိစ္စများအဆအစအရာရာအဆင်ပြေစေရန်အတွက်ရှင်သီဝိကာရဂုံတော်ရွတ်ဆိုပြီးခီးသွွားခြင်းမိကိုရောင်းဖက်ဖူးရောင်းဝတ်တယ်များဝဆင်ခြင်းနှင့်ထိုးရောင်းများကိုအသုံးဆောင်ဖြင့်အသုံးပြုနိုင်ပါသည်အကျိုးပေးအခရာနှင့်ကဏ္ဍတွေကတော့ဟာအာလာစာတို့ဖြစ်ပြီး9368ခဏန်းတို့အကျိုးပေးပါတယ်အကျိုးပေးတဲ့အယောင်ကတော့မိဖို့ရောင်းဖတ်ဖို့ရောင်းတို့ဖြစ်ပြီးအကျိုးမပေးနေနိုင်ကတော့တနင်္ဂနွေတောက်ကြတို့ဖြစ်ပါတယ်အကျိုးမပေးရှောင်းရံရက်ကတော့အနောက်တောင်ရက်ဖြစ်ပါတယ်တနင်္လာသားမီးများတို့ဒီလာသလာစာအထူးရည်ရည်အနေနဲ့ကတော့မိမိရဲ့နေနံဂျိုဖရာတနင်္လာနေနံမ
မိမိရဲ့မွေးနေ့မှာနနက်9:30မိနစ်မှာ 7:25 မိနစ်အတွင်းမှာအဝါရောင်ပန်းဇွန်ညွန့်တက်ကယ်ညွန့်ကြံညွန့်ကိုညွန့်စီမွေးရောင်မြေအတာအုပ်ဖြင့်ဖျားဝင်ကတ်လူပါဖျောင်းနိုင်ဆန်5တိုင်အမွေးတိုင်ကိုတိုင်ထုံးကြီးပူဇော်ပါရေတော်တက်စေလောင်းတက်ပယ်ပြီးလိုရာစုတောင်းပေးလိုက်ပါခင်ဗျာဒါဆိုရင်တော့မကောင်းသောကံတွေပပျောက်ပြီးကောင်းသောကံတွေရရှိလာပါလိမ့်မယ်ဗျာတနင်္လာသားမီအားလုံးစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအခုစကားဆက်လက်တင်ဆက်ပေးမှာကတော့အင်္ဂါသားမီများတွင်2022ခုနှစ်ဇန်နဝါရီလတစ်လစာအထူးဟောဆန်းခြင်းဖြစ်ပါတယ်ခင်ဗျာအင်္ဂါသားမီတို့ဟာမိမိရဲ့အတွေ့အကြုံများပေါ်မူတည်ပြီးလုပ်ငန်းများမှာအခွင့်အရေးကောင်းများရရှိပြီးအောင်မြင်မှုများရရှိပါလိမ့်မယ်။နိုင်ငံရဲ့ခြားဒေသတို့ပညာရေးများအလေးလာဆောင်ရွက်ရမည်။စာပေလေးလာပြီးလုပ်ငန်းဝင်စာမေးပွဲဖြေဆိုလျှင်အထူးကံစားခွင့်ရခြင်းစက်မှုလက်မှုပညာရည်များတွင်အထူးအောင်မြင်မှုများရရှိပါလိမ့်မယ်။စီးပွားရေးသတိဝလံများရောင်းဝယ်ခြင်းရင်းနှီးစက်ပစ္စည်းရောင်းဝယ်ခြင်းငွေကြေးကိစ္စများထိပနဲ့အထည်လေးများရောင်းဝယ်ခြင်းခီးသွောဝန်ဆောင်မှုလုပ်ငန်းစားသောက်ကုန်ပစ္စည်းများဖြန့်ချိခြင်းအကျိုးမြတ်ဆုံးများရရှိပါလိမ့်မယ်။လုပ်ငန်းကိစ္စမှာကြာသာပတိစနေတောက်ကြသားမီများနဲ့တွဲဖက်ရေးဆောင်ရွက်သင့်ပါတယ်။အချစ်ရင်းနဲ့အိမ်တော်ရေးလူငယ်လူရွယ်များအချစ်ရင်းမှာသဘောထားကွဲလွဲမှုများရှိပါလိမ့်မယ်။လူမှုရေးပြဿနာများရုပ်တရက်ရင်ဆိုင်ရတတ်ပါတယ်။ယင်းဒီတော်သူများနဲ့မိမိကြားအယူဆသဘောထားမကိုင်းညီမှုများကြုံရပါလိမ့်မယ်။မိသားစုတွင်စိတ်ပင်ပန်းစရာများကြုံတွေ့ရပါလိမ့်မယ်။အိမ်တော်ရှင်များကတော့အိမ်တော်ရရင်သားသမီးရန္တာထောင်းကားခြင်းအိမ်တော်ရှင်များသားရပျော်ရှင်စရာများကြုံတွေ့ရမှာဖြစ်ပါတယ်။အင်္ဂါသားသမီးများအသက်ပိုင်းကြား20နှစ်25နှစ်28နှစ်30နှစ်33နှစ်38နှစ်40နှစ်45နှစ်50နှစ်55နှစ်60နှစ်63နှစ်များမှာမထင်မှတ်တော့အခိုင်အမာများဝင်ရောက်တတ်ပါတယ်။ယောဂကြီးမှသာရော့တက်လို့အထူးဂရုပြုသင့်ပါတယ်။ထင်သလိုပြုမှုနေထိုင်ရင်အပြောပါလောင်းဝသဘက်တွင်များခြင်းတို့ကြောင့်ကျန်းမာရေးထိခိုက်ရတတ်ပါတယ်။အတွေးလုံးဖြင့်အိမ်မပြောတော့ယောဂရတတ်ပါတယ်။မိဘလက်နက်ပောက်ကွဲမှုဖြင့်လျှက်စင်မီးရှော့ဖြစ်ခြင်းတို့ကြုံတွေ့ရတတ်ပါတယ်။အနည်းဆုံးအပူလောင်ခြင်းမျိုးမကြာခဏကြုံတတ်ပါတယ်။ဆုံးဖြတ်ချက်တစ်ချက်မှားသဖြင့်အဖက်ဆက်မရအောင်နင်နာခြင်းမျိုးကြုံရတတ်ပါတယ်။စိတ်ကူးယဉ်မှုများနေ၍ထင်သလောက်မပေါက်ဘဲဖြစ်နေသည်တည်းကိုသတိပြုရန်လိုအပ်ပါတယ်။စက်မှုလက်မှုလုပ်ငန်းသူများမတော်စထိခိုက်မှုများဖြစ်တတ်တယ်။လုပ်ငန်းတစ်ခုမပြီးပြတ်သေးမီတခြားလုပ်ငန်းတစ်ခုလုပ်ရန်အခြေအနေမျိုးမကြာခဏကြုံမီသတိပြုပါ။နေရာအပြောင်းလဲအပြောင်းရွှေ့ဖြစ်မယ်။အလုပ်ထဲစိတ်မပါလက်မပါဖြစ်ခြင်းညီငွေမှုပင်မမှုများကြောင့်အပြောင်းလဲဖြစ်ခြင်းစိတ်များရှိလာတတ်တယ်။အိမ်တော်ရေးမှာစိတ်မအေးပူပန်သောကကြုံရတတ်တယ်။အိမ်တော်ရှင်များခဲဟုန်နေခင်မှာညီဆုံးမှုအိမ်တွင်းရေးပြဿနာများဖြစ်တတ်ပါတယ်။အထူးအောင်းအနေနဲ့တော့မိဘလက်နက်ပောက်ကွဲမှုဖြင့်လျှက်စင်မီးရှော့ဖြစ်ခြင်းတို့ကြုံတွေ့ရတတ်ပါတယ်။အနည်းဆုံးအပူလောင်ခြင်းမျိုးမကြာခဏကြုံတွေ့ရတတ်ပါတယ်။လောင်ကစားလုပ်ငန်းကိုတော့လုံးဝလုံးဝရှောင်ကျဉ်ပေးပါခင်ဗျာ။အထူးအောင်းအနေနဲ့စပစီများကင်တွေရမှာအထူးကူဆိုင်ပေးပါ။အင်ချမ်းပြေလက်မဲ့ရေးထိုးခြင်းစာချုပ်စာတမ်းများချုပ်ဆိုရာတွင်သတိပြုအထူးဆောင်ရွက်ရမယ်။လူစုလူဝေးများပြားသောနေရာများတွင်သွားလာခြင်းများအထူးရှောင်ကျဉ်ပါ။အနောက်ရက်ခီးသွားလာခြင်းများဂရုစိုက်ရမယ်။မိမိရဲ့လုပ်ငန်းများလုပ်ဆောင်ရာတွင်တနင်္ဂနွေတနင်္လာသားမီများဖြင့်ဆောင်ရွက်ခြင်းများအထူးဂရုစိုက်ပေးပါ။ယခုလတွင်မှခီးသွားခြင်းနှင့်လုပ်ငန်းကိစ္စကဏ္ဍများအဆင်ပြေစေရန်အတွက်နေမှမထွက်ပြီးမိမိခန္ဓာကိုယ်အရေးကိုကြည့်ပြီးမှသွားပါ။အနီရောင်နတရောင်နှုတ်နေရောင်ဝတ်ထည်များဝေဆင်ခြင်းနှင့်ထိုအယောင်များကိုအဆောင်ဖြစ်နဲ့အသုံးပြုနိုင်ပါတယ်အကျိုးပေးအခရာမှာတာဝန်မှုရာကောက်ပါမာတို့ဖြစ်ပြီးအကျိုးပေးကဏ္ဍကတော့0.19တို့ဖြစ်ပါတယ်အကျိုးပေးအယောင်ကတော့အနီရောင်နတရောင်နှုတ်နေရောင်တို့ဖြစ်ပြီးအကျိုးမပေးနေနံတွေကတော့တနင်္ဂနွေနဲ့တနင်္လာတို့ဖြစ်ပါတယ်အကျိုးမပေးရှောင်ရံရက်ကတော့အနောက်ရက်ဖြစ်ပါတယ်ဒီလအတွက်အင်္ဂါသားသမီးများအတွက်အထူးရက်တွေကတော့မိမိရဲ့မွေးနေ့နံနက်9နာရီ9မိနစ်ချိန်မှာရေဦးရွှေဦးတဲ့ကိုရေဖြည့်ရွက်လ18ညွန့်ထိုးအိမ်ဝမှာရွှေပန်းတော့ကုန်းပတ်ပြီးအိမ်ဖျားစင်ရဲ့ညာဘက်ချမ်းမှာကတ်လူပြီးပါရွှေဦးတိုးမှာရေဖြည့်ရွက်လ18ညွန့်ထိုးအိုးဝမှာရွှေပန်းတကုန်းပတ်ပြီးအိမ်ဖျားစင်ရဲ့ညာဘက်ချမ်းမှာမြတ်စွာဘုရားကိုကတ်လူပူဇော်ပေးပါဖျားကုံတော်ကိုပါကိုအမြဲပွားများပူဇော်ပေးလိုက်ပါဒါဆိုရင်တော့မကောင်းသောကံများကပျောက်ပျောက်ပြီးကောင်းသောကံများရရှိလာပါလိမ့်မယ်ဗျာအင်္ဂါသားမီအားလုံးစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ
အခုတကားဆက်လက်တင်ဆက်ပေးမှာကတော့ပေါ်တူဂီမြန်မာအတွက်2022ခုနှစ်တလပိုင်းဇန်နဝါရီလအတွက်အထူးအော်ဇာကြီးပဲဖြစ်ပါတယ်ခင်ဗျာပေါ်တူဂီမြန်မာဟာစိတ်တေကိုသည့်နှင့်စိတ်ကူးသည့်ဖြင့်အလုံးများဆောင်ရွက်ရမယ်နိုင်ငံသားခီးသွားလာခြင်းများကြုံတွေ့ရတတ်တယ်မကြာခဏစိတ်ရှုပ်ထင်းမှုများငွေကြေးထက်ခဲများနှင့်သူတစ်ပါးကြောင့်ဖြစ်သောပြဿနာများကိုဝင်ရောက်ဖြေရှင်းရပေးခြင်းများကြုံတွေ့လာရတတ်ပါတယ်ထို့သောနှစ်ဖက်မိဘဆွေမျိုးသားချင်းများနှင့်မိကောင်းမိတင်ကများမိမိကိုအကူအညီပေးပါလိမ့်မယ်မိသားစုဖျားဖူးခီးများထွက်ရခြင်းသားသမီးများထံမှသတင်းကောင်းများနှင့်ပြည်ပရဲ့ခြားမှငွေများပို့ပါလိမ့်မယ်။အိမ်ဆောင်ရတတ်တဲ့အိမ်တက်ချင်းအိမ်ပြောင်းရင်းများပြုလုပ်ရပါလိမ့်မယ်။ Hey, sorry. အလူဒါနကုသိုလ်ကောင်းမှုများလည်းအောင်မြင်ပါလိမ့်မယ်။အမွှေးနှင့်ရရှိရင်တိုက်တာအဆောင်များစောက်လို့ရခြင်းလည်းရှိပါလိမ့်မယ်။စီးပွားရေးနဲ့ပတ်သက်ပြီးရေသန့်လုပ်ငန်းအလူမီနီယံတန်တဲ့လုပ်ငန်းဖျက်ရှင်ဆိုင်ဖွင့်ခြင်းမှာဝင်ငွေများစွာရရှိပါလိမ့်မယ်။လုပ်ငန်းကိစ္စများဆက်တူဆောင်ရွက်ရမှာအင်္ဂါတင်းဝင်တိုင်းမိများနဲ့တွဲဖက်ဆောင်ရွက်ရရင်အဆင်ပြေပါလိမ့်မယ်။ပညာရေးနဲ့ပတ်သက်ပြီးအရှိပိုင်းမှာစ조사မှုအားကောင်းပြီးနောက်ပိုင်းမှာအပေါင်းအသင်းများကြောင့်မိမိရဲ့ရည်မှန်းချက်များနဲ့ဝေးကွာတတ်သည်ကိုသတိထားရပါလိမ့်မယ်။အခြေရင်းနဲ့အိမ်တော်ရဲ့ပြောရသူများအခြေရင်းနဲ့ပတ်သက်ပြီးမိမိထင်သလောက်ခီးမပေါရောက်နိုင်မှာမိမိထက်အသက်ဝါကြီးတော်သူများနဲ့အိမ်တော်ရဲ့ကြားဆေးဆက်ခြင်းရဲဝဲမှာအိမ်တော်ကြားတတ်ပါတယ်။ဇနီးခင်မောသားမယားများအတွက်ငွေကုန်ကြေးကြမှားလဲများပါလိမ့်မယ်။သားသမီးရတနာများအတွက်ကြောင့်ဂုဏ်သတင်းကြော်စောတက်ပါတယ်။ပေါ်လူသားမီးများဟာအသက်2နှစ်၊4နှစ်၊6နှစ်၊10နှစ်၊19နှစ်၊28နှစ်၊38နှစ်၊46နှစ်၊55နှစ်၊64နှစ်များအထူးညက်တက်ပါတယ်။ကလေးငယ်များရေပူမီးပူတော့ကူးဆိုင်ပါ။နောက်ရောက်ခံလိုက်နေသူများကြောင့်အနောက်ရှက်မျိုးမျိုးကိုတွေ့ကြုံရတတ်တယ်။အတွင်ရန်နဲ့အပြင်ရန်နှမျိုးလုံးကြုံတွေ့ရတတ်ပါတယ်။ဘဲခက်ခဲအချက်တဲများကိုမဆုံးမနစ်ဇွဲလုံးလာဝရိယဖြင့်ကြံ့ကြံ့ခိုင်ခိုင်ရင်ဆိုင်နိုင်ပါကမိတိလုံငန်းမစိုးအားလုံးပြောင်းလဲပြီးတိုးတက်မှုရရှိနိုင်တော့လာဖြစ်ပါတယ်။အလုံးမကြခဏပြောင်းလဲခြင်းကိုရှောင်ပြီးတစ်ခုတည်းဆွဲမြဲစွာလှုပ်သွားပါကအထူးအောင်မြင်ပါလိမ့်မယ်။ဘာသာရေးဥဒေပန်စင်ပြီးလှုပ်ပါကအထူးအောင်မြင်မှုရရှိပါလိမ့်မယ်။ကျန်းမာရေးနဲ့ပတ်သက်ပြီးကံစားတာတွင်ခန္ဓာကိုယ်ပင်ပန်းစင်းတဲ့ညှို့နှံမှုရှိပါတော့လဲစိတ်ညှို့နှံမှုမရှိရစေအောင်မကြခဏအပန်းပြေခီးစိတ်ပြေခီးသွားလာပါ။ဒီလားတော့အထူးအောင်နေနဲ့ကတော့သူတို့ဘာအိမ်ရာကိုအထူးရှောင်ပါအပျော်ပါလျှော့ပါကြောက်တူးခြင်းရွှေတူးခြင်းတဲရင်တူးခြင်းတေလုံငန်းလုပ်ခြင်းစသည်ဖြင့်ဆက်ဆက်နေသူများသတိဝိရိယထားစင်ញင်ရန်များစင်ញင်ရန်များတာဖြစ်ပါလေ။စတူလောက်ကိုင်းခြင်းကိုအထူးရှောင်ခြင်းသင်ပါတယ်။အနောက်မြောက်ရက်ခီးသွားခြင်းလူမှုရေးကိစ္စများဆောင်ရွက်ခြင်းများရှောင်ခြင်းပေးပါ။မိမိလုပ်ငန်းဆောင်ရွက်ရာတွင်စနေသားမီပေါ်ထူးသားမီများကြီးဆောင်ရွက်ခြင်းများအထူးယူဆိုင်ပေးပါ။ငွေကြေးကိစ္စစာချုပ်စာတမ်းများအာမခံလက်မှတ်ထိုးခြင်းကိုရှောင်ခြင်းပါ။ယခုလက်တွေမှာယခုလတွေမှာခီးသွားခြင်းနဲ့လုပ်ငန်းကိစ္စကဏ္ဍများအစအစရရအဆင်ပြေစေရန်အတွက်ကစွန်းညွန့်ခန်းကုန်ညွန့်သုံးညွန့်ဆောင်သွားပါ။အကျိုးပေးအခရာကတော့ကလာထားလို့ဖြစ်ပါတယ်။အကျိုးပေးကဏ္ဍကတော့နှစ်ခုံ83ကဏ္ဍလို့ဖြစ်ပါတယ်။အကျိုးပေးတဲ့ရောင်ကတော့အစိမ်းရောင်ပန်းရောင်ကြီးပြားရောင်စင်စွမ်းရောင်တို့ဖြစ်ပြီးထိုရောင်များကိုအဆောင်ဖြစ်အသုံးပြုနိုင်ပါတယ်။အကျိုးမပေးတဲ့နေနဲ့ကတော့စနေနဲ့ပုတ်ထူးလို့ဖြစ်ပါတယ်။အကျိုးမပေးတဲ့ရက်ကတော့အနောက်မြောက်ရက်ဖြစ်ပါတယ်။ဒီလအတွက်ဗုဒ္ဓသာသမီများတဲ့အကောင်းဆုံးရန်ရာနေနဲ့ကတော့မိမိရဲ့နေနဲ့ဂျိုးဖျားမှာဗုဒ္ဓဟူးနေနဲ့မိမိရဲ့မွေးနေ့မှာခရင်ညွန်ဩဇာညွန်တပြည့်ညွန်ကိုညွန်စီအစိမ်းရောင်ပန်းဖို့ဖြင့်မြတ်စွာဘုရားတံမှာပူဇော်ပြီးရွှေတိငွေတိတကွန်ကုတ်ကရတ္တောင်ခုနှစ်ချောင်းနှင့်ရွှေဆိုင်ကပ်လူပေးပါအဋိဌံဝင်ခြင်းပရိသေခြင်းများဆောင်ရွက်ပေးလိုက်ပါခင်ဗျာ။ဒါဆိုရင်တော့ဗုဒ္ဓသာသမီများမကောင်းသောကံများပပျောက်ပြီးကောင်းသောကံများရရှိလာမှာဖြစ်ပါတယ်ခင်ဗျာ။ဗုဒ္ဓသာသမီအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနှင့်ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။အခုတကားဆက်လက်တင်ဆက်ပေးမှာကတော့ခြားသာပိသမိများအတွက်2022ခုနှစ်တလပိုင်းတွင်မှတွေ့ကြုံရမယ့်ကံစားတာအကောင်းဆုံးကိုတင်ဆက်ပေးမှာပဲဖြစ်ပါလေခင်ဗျာခြားသာပိသမိများဟာဒီလတွင်မှလုပ်ငန်းဝင်တွေမကြာခဏခီးတွက်ခြင်းများရှိပြီးအောင်မြင်မှုများလည်းရရှိပါလိမ့်မယ်အများသောသူမျိုးကြောင့်လူမှုရေးနှင့်ဘာသာရေးကိစ္စများဆောင်ရွက်ရပါလိမ့်မယ်မမျှော်လင့်မဲ့နဲ့ငွေကြေးများဝင်လာတတ်ပါတယ်အိမ်ချမ်းမြေအဆောက်အဦစောက်လို့ရခြင်းလည်းရှိနေပါတယ်စပ္ပစီနှင့်အိမ်ချမ်းမြေဝင်ငင်းရှိရဲ့နေဝေးဆွေမျိုးများအိမ်တို့အလဲပတ်သွားလာခြင်းကူညီပေးခြင်းများလည်းရှိပါလိမ့်မယ်မိခင်ဘက်မှတာချင်းများဆွေမျိုးများကျမ်းမာရေးချို့တဲ့ရေးမိမိကကူညီပေးရခြင်းများလည်းရှိပါလိမ့်မယ်ပညာရေးနဲ့ပတ်သက်ပြီးပ
ပြပကြီးလေလာရေးကြီးသွာလာခြင်းရှိပါတယ်။စာမဝန်နီလာရင်ကျမရဲ့အနောက်ရှက်များဝင်လာတတ်ပါတယ်။စီဝိုင်းနဲ့ပတ်သက်ပြီးပြည်တွင်းပြပဆက်သွယ်ရေးလုပ်ငန်းများရန်နာပစ္စည်းရောင်းဝယ်ခြင်းလုပ်ငန်းများဆိုင်ဖွင့်ခြင်းအဖက်မြေစခန်းဖွင့်ခြင်းဆက်သွယ်ရေးပစ္စည်းများရောင်းဝယ်ခြင်းများမှအကျိုးမြတ်များရရှိပါလိမ့်မယ်။လုပ်ငန်းဝင်နှင့်မသမာသူတို့၏လိမ်လည်မှုကိုလည်းခံရတတ်ပါတယ်။မိမိကလွယ်ကူမည်ဟုယူဆထားသောကိစ္စများအနောက်ရပ်ပေးခြင်းခံရတတ်ပါတယ်။လုပ်ငန်းကိစ္စပင်အင်္ဂါတောက်ကြသားသမီးများနဲ့တွဲဖက်ရေးဆောင်ရွက်တင်ပါတယ်။အချစ်နှင့်အိမ်တော်ရေးပြည်ရဲသူများဖူးစာရှင်အသင်းနဲ့တွေ့ပြီးဆေးဆက်ကြောင်းလင်းရှိပြီးတို့တော့အလော်ကြီးဆောင်ရွက်ခြင်းများမကောင်းပါ။အိမ်တော်ရှင်များအထင်လွဲခံရတတ်တယ်။သားသမီးဇနီးမယားတို့အတွက်ဝေကုံကြေးကြများတတ်တယ်။ကြာပြေးသားသမီးများအသက်ပိုင်းခြား9နှစ်9နှစ်10နှစ9နှစ်12နှစ်15နှစ်16နှစ်20နှစ်22နှစ်38နှစ်40နှစ်45နှစ်50နှစ်55နှစ်65နှစ်များမှာမထင်မှတ်သောအခိုက်အညံများဝင်တတ်ပါတယ်။မိဘညီကိုများကခလေးနှင့်ငယ်ရွယ်အပြိုရွယ်လူငယ်အပြိုရွယ်များကိုအထူးသဖြင့်စောင့်ရှောက်ပေးရန်လိုအပ်ပါတယ်။အမျိုးသမီးများနှင့်အရွယ်မရောက်သေးသည့်ခလေးငယ်များအထူးသတိပြုပါ။ကျန်းမာရေးမပေါ်စနှင့်ဆရာကောင်းနှင့်ပြသပါ။ငွေကုန်မှကိုမပြဘဲမနေပါနှင့်။အိမ်ဆောင်တဲ့မိတ်ဆွေများစံကောင်းသောကာလဖြစ်သောကြောင့်မိမိကိုယ်ကိုထိန်းစိတ်ကိုထိန်းနှင်သောကာလဖြစ်၏။မိမိအမကြောင့်အိမ်တော်ဘက်နှင့်ပြဿနာအကြီးကျယ်တက်နိုင်မည်ဟုသတိပြုပါ။ကြာသပတေးတနင်္လာစနေထုံနဲ့နေသားမိများမိမိအခြေရေးအိမ်တော်ရေးဝင်ရောက်စွတ်ဘက်ဖြစ်လို့ပြစီအတားစီများနှင့်အနောက်ရက်ဖြစ်ပါလိမ့်မယ်။လက်ဝဲရတနာများကြောက်ပြုတ်ထွက်ခြင်းပျောက်ခြင်းများဖြစ်တတ်ပါတယ်။တခိုးချဖို့များမျက်စီအကြခံရသောကာလဖြစ်၏တခိုးခုခံရတဲ့အကြောင်းသတိပြုပါလိမ့်။မိလျက်စီအထူးသတိပြုပါ။ဝါရချိုးအောင်ပလက်ကောင်ပေါ့ကျိုးပါများရှိရင်လဲလှယ်ပြုပြင်ပါ။မိဟန်မိလောင်မိလန်ရင်ကြုံတွေ့ရတတ်ပြီချင်းသေးခွေအထူးသတိပြုသုံးဆွဲပါဒီလမှာမိလန်တရဲ့အထူးသတိပြုဆင်ခြင်ပေးကြပါကျမ်းမာရေးတွင်မျက်စိယောဂအရေပြားယောဂဒုနာခါနာမတော်စားထိခိုက်ဒဏ်ရာရခြင်းများလည်းဖြစ်တတ်ပါတယ်အထူးအနေနဲ့တော့အရှိမျောက်ရက်တို့ခီးသွားခြင်းလူမှုရေးကိစ္စများဆောင်ခြင်းကိုရှောင်ကျင်ပေးပါအပေါင်းအသင်းများနဲ့အပျော်ပါလိုက်စားခြင်းများအထူးရှောင်ခြင်းမှာအိမ်တွင်အဖို့တန်ပစ္စည်းများပြောင်းခြင်းအိမ်တွင်တို့မတမာသူများဝင်ရောက်ဖြစ်စီခြင်းခိုးခံရခြင်းဖောက်ထွင်းခြင်းလူရမှုများကြုံတွေ့ရ၏အထူးသတိထားယူဆိုင်ပါမိမိလုပ်ငန်းလုပ်ဆောင်ရာတွင်တနင်္လာရာဟုသားသမီးများဖြင့်ဆောင်ရွက်ခြင်းများအထူးကူဆိုင်ပြီးပါယခုလတွင်မှခီးသွွားခြင်းနှင့်လုပ်ငန်းကိစ္စများအဆင်ပြေရန်အတွက်တရက်ဒီတရက်သို့မဟုတ်တရက်ဒီသို့မဟုတ်တက္ကညွန့်သုံးညွန့်မြတ်စွာဘုရားကိုပူဇော်ပြီးသွားပါတရားတည်တို့မတရားညွတ်တို့မတက္ကညွတ်သုံးညွတ်ဖြစ်စေမြတ်စွာဘုရားတမပူဇော်ပြီးမှဆောင်ရပါအကျိုးပေးအခရာနဲ့ခဏတွေကတော့ကာကြီးစာလိန်နာငယ်ဟတို့ဖြစ်ပြီး6134ခဏတို့အကျိုးပေးပါတယ်အကျိုးပေးတဲ့အကြောင်းကတော့အပြာရောင်ခရမ်းရောင်ဆင်းသွဲရောင်တို့ဖြစ်ပါတယ်အကျိုးမပေးတဲ့အနေနဲ့တွေကတော့တနင်္လာနဲ့ယာဟုတို့ဖြစ်ပါတယ်အကျိုးမပေးတဲ့ရက်ကတော့အရှိမြောင်ရက်ဖြစ်ပါတယ်ဒီလားတလားလုံးအစီအမေရန်ကြာပေးသားမိများအတွက်အထူးရရာကတော့မိမိရဲ့ကြာသပတင်းနေမွေးနေမှာခန္ဓမာပန်ငွေပန်လာသာညွန်းတို့ကိုပေါင်းပြီးချွေပန်းဟုတ်ဖြင့်မြတ်စွာဘုရားတရားမှာပူဇော်ပြီးလိုရာဆုတောင်းမှာနေ့စဉ်တောက်တော်ရေကတ်လူပူဇော်ပေးပါဒါဆိုရင်တော့မိမိရဲ့မကောင်းသောကံများပပျောက်ပြီးကောင်းသောကံများရရှိလာမှဖြစ်ပါလေခမောကြာပေးသားမိအားလုံးစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခမောအခုတင်ဆက်ပေးမှာကတော့တောက်ကြသားမိများအတွက်2022ခုနှစ်တလပိုင်းဇန်နဝါရီလအတွက်အထူးအောက်အကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြသားမိတွေဟာဒီလတည်းမှာကုသိုလ်ဒါနများပြုလုပ်ရတတ်တယ်ဖယားဘူးခီးများလည်းသွားလာရခြင်းရှိတယ်ပထာဤတာလုပ်ငန်းများတွင်ဝင်ရောက်ဆောင်ရွက်ပေးရခြင်းများရှိမယ်မိမိယင်းနှီးမြုံနှံမှုရှိသလောက်အကျိုးအမြတ်ဖြစ်တော်မယ်အတွင်လူများအတွက်ပြဿနာများဖြေရှင်းပေးရတတ်တယ်စပစ်စည်းများမောင်းနေခြင်းကိုင်းရွယ်ခြင်းများနဲ့ဒေါက်တာလည်းနဲ့သဘာဝဘေးရန်များတွေ့ကြုံရတတ်ခြင်းကြောင့်အထူးကူဆိုင်ပေးပါစီးပွားရေးနဲ့ပတ်သက်ပြီးဆက်စီးခီးသွွားဝင်ဆောင်မှုလုပ်ငန်းစတီးလုပ်ငန်းအလူမီနီယံလုပ်ငန်းများပွဲရုံလုပ်ငန်းတန်တဲ့ပစ္စည်းများနဲ့စက်ဘူပစ္စည်းများရောင်းဝယ်ခြင်းဘီးလက်မြေရောင်းဝယ်ခြင်းဖက်ရှင်ဒီဇိုင်းတည်ထွင်ခြင်းလုပ်ငန်းလုပ်ခြင်းဖြင့်အကျိုးအမြတ်ရရှိမယ်လုပ်ငန်းကိစ္စများအတွက်ပေါ်တူတောက်ကြသားမိများနဲ့ဆောင်ရွက်ခြင်းများကောင်းပါလိမ့်မယ်ပညာရေးအလုပ်ဆောင်ရေးဝယ်များအင်တာဗျူးများတွင်အောင်မြင်မှုများရရှိပါလိမ့်မယ်ပညာရေးနဲ့ပတ်သက်ပြီးလူမှုရေးကိစ္စများဝင်လာပြီးနှောက်နှေးမှုများဖြစ်တတ်ပါတယ်အခြေရင်းနဲ့အိမ်တော်ရေးမှာပြည်ရည်သူများအခြေရင်းတွင်အထင်လဲခံရခြင်းဆွဆွဲခံရခြင်းများကြုံတွေ့ရတတ်ပါတယ်အိမ်တော်ရေးများရံပန်ရံခါစကားများပြောဆိုမှုများကြောင့်ပတ်ဝန်းကျင်ကြောင့်ပြဿနာများပေါ်လာတတ်ပါတယ်
တောက်ကြသားမိများအသက်ပိုင်းရာ15နှစ်16နှစ်20နှစ်22နှစ်38နှစ်40နှစ်45နှစ်50နှစ်55နှစ်65 66နှစ်များမှာမထင်မှိုက်သောအခိုင်ညံ့များဝင်လာတတ်ပါတယ်။အပျော်ပေါင်းခီးသွားခြင်းကြောင့်ဒွေထွက်သံယိုဖြစ်ပေါ်ရှိသလိုဝန်ထမ်းများအစဉ်မပြေအခြေတင်စကားများအစိုးရဝန်ထမ်းများအထူးကူဆိုင်ဖို့ပြောကြားပါတယ်။မိမိနှင့်ယာလူသူလူများ၏အနောက်ရပ်ပေးမှုကြောင့်စိတ်လေတာခီးသွားခြင်းရှိပြီးခီးမှာကျန်းမာရေးညံ့တယ်လို့သတိထားသင့်ပါတယ်။စပီစီများဖြင့်ခီးတော်လည်းရသူများသတိထားသင့်တဲ့ကာလဖြစ်ရင်စပီစီနဲ့လောက်ကိုင်းနေသူများလည်းအထူးသတိထားလောက်ကိုင်းရပါလိမ့်မယ်။မတစွာမှုတွေမတော်တဆမှုတွေဖြစ်တဲ့ခြင်းကြောင့်ဒေဗျူနေတိုင်းလောက်ကိုင်းခြင်းကမိမိတို့အနေနဲ့မမှားနိုင်ပါဘူး။စပီစီချင်းဆိုင်ငယ်စီချင်းကားစီချင်းတွေကိုသတိထားစင်ခြင်းသင့်ပါတယ်။စပီစီနဲ့လောက်ကိုင်းသူများအထူးသတိထားသင့်တဲ့ကာလဖြစ်ပါတယ်။မိမိနဲ့မိမိချစ်သူကြားမကြာခဏစကားများခြင်းမိမိရဲ့မာနကြောင့်မေတ္တာရေးပြတ်သွားတတ်ပြီးမိမိနဲ့မိမိချစ်သူကြားရံမပြည့်ပြည့်အောင်ဖန်တီးသူများရှိနေပါမယ်။အိမ်တော်ရေးတရားပြောခြင်းတွေနဲ့မိသားစုဘဝကိုအလင်းညာစကားတွေနဲ့တွေးခန့်မဲ့သူတွေကြောင့်တန်တရားတွေနဲ့မယုံကြည်မှုတွေဖြစ်ပေါ်လာတဲ့ရေးအထူးသတိပြုပါ။ကျမရေးမထင်မှတ်ပဲခွဲစိတ်ကူတာမှုခံရတတ်ပါတယ်။ညာဘက်ချမ်းကြိုက်ခဲ့ခြင်းတွေးတို့စီချိုအသက်ရှူလမ်းကြောင်းဆရာယောဂများခံစားရတတ်ပါတယ်။အထူးအနေနဲ့ကတော့မြောက်ရတို့ခီးသွားခြင်းကိုရှောင်ကျင်ပေးပါ။တဘာသူရဲ့အနောက်ချက်ကြောင့်ဥပဒေနဲ့ရင်ဆိုင်ရတတ်တဲ့ရင်းနှံ့စပစ္စည်းများကင်တွေရပြီးအထူးကူဆိုင်ဆင်ခြင်ပေးပါ။ငွေကြေးလိန်ခံရခြင်းခိုးခံရခြင်းစာချုပ်စာတမ်းများနဲ့အိမ်ခြံခြင်းပြဿနာများအကျုံရတတ်ပါတယ်။မိမိလုပ်ငန်းများဆောင်ရွက်ရာတွင်တနည်းလားတနည်းနဲ့သားသမီးများနဲ့ဆောင်ရွက်ခြင်းများအထူးကူဆိုင်ပေးပါ။ယခုလာပြီးမှခီးသွွားခြင်းနဲ့လုပ်ငန်းကိစ္စများအဆင်ပြေစေရန်အတွက်နေမမထွက်ပြီးခြေဘွားဆယ်လမ်းရှိလိုလမ်းပြီးဆောင်ရွက်ပြီးမှသွားပါ။အကျိုးပေးအခရာကတော့ဝမနာတို့ဖြစ်ပြီးအကျိုးပေးကဏ္ဍတွေကတော့ခွန်သုံးညလေးတို့ဖြစ်ပါတယ်။အကျိုးပေးတဲ့အယောင်ကတော့အဝယောင်နီယောင်ဆင်ဆွေယောင်အပြာနုယောင်တို့ဖြစ်ပြီးအကျိုးမပေးနေတဲ့နေကတော့တနင်းလာတနင်းကုန်တွေတို့ဖြစ်ပါတယ်။ဒီလအတွက်တောက်ကြသားမိများအတွက်အကောင်းဆုံးရည်ရွယ်ချက်ကိုညွှန်ပြရမယ်ဆိုရင်တော့ကျွေးပကံတစ်ချက်ပေါ်မှာကွန်ရက်နှစ်ရက်ခင်းရင်ထုံးပြင်းနှစ်ဟုရေးပြီးထညက်ခဲငါးခဲဝိုင်းပြီးအလဲရင်နွားတို့အစိမ့်တကြားပြူတစ်ခွက်တင်စွန့်ကပ်ရေးအမွေတိုင်15တိုင်ခွင့်ကြီးပူဇော်ပေးလိုက်ပါ။ဘာသာရေးကုသိုလ်ရေးပရိပဌာန်းများအထိတ်တန်များဝင်ပေးရမှာဖြစ်ပါတယ်။ဒါဆိုရင်တော့မကောင်းသောကံများပေါပျောက်ပြီးကောင်းသောကံများရရှိလာမှာဖြစ်ပါတယ်ခင်ဗျာ။တောက်ကြသားမီးအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ။အနည်းကသင်ဘေးကသင်ကင်းကျင်းကြပါစေ။စိတ်သွားတိုင်းကိုပါလိုရာဆန္ဒများပြည့်ဝနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။အခုတကားတင်ဆက်ပေးမှာကတော့စနေသားမိများအတွက်2023ခုနှစ်တလပိုင်းဇန်နဝါရီလတလတာဟောဆန်းကြီးကိုဖတ်ကြားပေးမှာဖြစ်ပါတယ်။စနေသားမိများဟာဒီတစ်ပတ်ကအားကိုးမရတော့ကာလဖြစ်ပါတယ်။မိမိရဲ့အတွေ့အကြုံများပေါ်မှာမူတည်ပြီးလုပ်ငန်းများကြိုးစားအားထုတ်ပြီးအခွင့်အကောင်းများနဲ့အောင်မြင်မှုများစုစုနိုင်ပါမယ်။လောကသားများတွင်လည်းလုံးဝအကျိုးမရှိသေးဘဲသတိပြုရမယ်။ရသမားငွေချင်းများကုန်ဆုံးတတ်တယ်မိမိရဲ့လုပ်ငန်းခွင်အတွက်ယာဉ်ဥပြောင်းခြင်းဂုဏ်နုတက်ခြင်းနေရာပြောင်းရွှေ့ခြင်းများရှိပါလိမ့်မယ်တပည့်ကြီးကျော်များတလွဲတကျော်ပြုလုပ်တတ်တယ်သူတစ်ပါးအတွက်လူမှုရေးပြဿနာများဖြေရှင်းခြင်းမိတ်ဆွေများပေးထားသောကိရိယာများပြပြခြင်းကြောင့်မိမိဆောင်ရွက်ထားသမျှတဲတဲ့ရည်စုံမျိုးဖြစ်သွားတတ်တယ်စီးပွားရေးနဲ့ပတ်သက်ပြီးဂီတလူပညာလုပ်ငန်းလျှက်စစ်လုပ်ငန်းရင်းပစ္စည်းရောင်းဝယ်ခြင်းအိမ်ချမ်းမြေရောင်းဝယ်တည်သည့်ဝလံရောင်းဝယ်ခြင်းရေလုပ်ငန်းမွေးမြူရေးလုပ်ငန်းမှာအကျိုးမြတ်များရရှိပါလိမ့်မယ်လုပ်ငန်းကိစ္စများအတွက်စနေတနင်္လာသားမီးများနဲ့တွဲဖက်ဆောင်ရွက်ရမယ်။တရားစီပစ္စည်းများကိရိယာတို့ကိုကင်သွဲတဲ့အခါသတိပြုပေးပါ။ကျွေးဟောင်းမြေဟောင်းပြန်လည်ရရှိတဲ့လို့စုဆောင်ထားသောငွေကြေးများမြေဝယ်အိမ်ဝယ်ရခြင်းအလှူဒန်းပြုလုပ်ရခြင်းများရှိပါလိမ့်မယ်။အချိန်ရင်နဲ့အိမ်တော်ရေးအချိန်ရင်မှာတပားသူများဝင်ရောက်ပြီးခြေတင်သူကြားဆိတ်ရှုပ်ရင်းမှုများကြုံရတတ်ပါတယ်။ခြေသူဟောင်းရှိသူများပြန်လည်တွေ့ဆုံရမယ်။အိမ်တော်ပြုရတတ်တဲ့အိမ်တော်ရှင်များအိမ်တွင်းရေးပြဿနာများကြောင့်မပြေလည်မှုများဖြစ်သွားတတ်တယ်။ပညာရေးဝန်ထမ်းတွေအတွက်အလုပ်ထဲမှာစိတ်ပင်ပန်းလူပင်ပန်းရပြီးမျက်နှာကောင်းမရတာမျိုးမိမိစူးစမ်းမှုနဲ့တူညီတဲ့ရလက်မရတာမျိုးတွေရှိတတ်ပါတယ်။စနေသားမိများအသက်ပိုင်းခြား20 24 25 29 40 42နှစ်တွေကံအထူးညံ့ပါတယ်။မိတ်ဆွေဟန်ဆောင်သူများနဲ့ဆုံရမယ်။မထင်မှတ်တဲ့မနဲ့သူတို့ဘာကြီးအဆုတ်ဆွဲခံရတတ်တယ်။ဒေါသကြီးသူထိခနဲ့ဆိုခြေပါလက်ပါတတ်သူငါဆိုတဲ့မှန်မှာမှအတ္တကြီးသူတွေအတွက်တော့အဆိုးဘက်ကိုများစွာကြုံရလိမ့်မယ်။သတိပြုရမည့်အချက်တွေကတော့စာချုပ်စာတမ်းကိစ္စများတွင်အမှားယဉ်တွေဖြစ်ပေါ်တတ်တယ်။ဆင်းရဲကွာဟမှုတွေအတွက်ခေါင်းခံရတာစိုက်ချော်ရတာတွေရှိတတ်တယ်။
ကုမ္ပဏီလုပ်ငန်းရှင်များနဲ့မိဘတို့ရောင်းဝယ်ဖောက်ကားသူများလုပ်ငန်းအကျိုးမြတ်ဆုံးရှုံးမှုဖြစ်တဲ့လို့အဖမ်းစီးပိတ်ပင်ခြင်းကြုံတွေ့ရတတ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးဖျားနာခြင်းအစားအသောက်မှားခြင်းအသေးယောဂါလီနာယောဂါခြေထောက်နာခြင်းများခံစားရတတ်ပါတယ်။အထူးအောင်းအနေနဲ့တော့အိမ်နေခြင်းပြဿနာများဖြစ်ရှင်းပေးခြင်းကိုရှောင်ကျဉ်သင့်ပါတယ်။အရှိတောင်ရတို့ခီးသွလာခြင်းကိုရှောင်ကျဉ်ပေးပါမိမိလုပ်ငန်းဆောင်ရွက်ရာတွင်ကြာသာပတိအင်္ဂါသားနည်းများတွင်ဆောင်ရွက်ခြင်းများကိုအထူးကူဆိုင်ပါအကျိုးပေးအခရာကတော့လစထဘကလို့ဖြစ်ပြီးအကျိုးပေးကဏ္ဍကတော့2 5 3 8တို့ဖြစ်ပါတယ်အကျိုးပေးရောင်းကတော့အနိယောင်ခရင်ရောင်းနန္ဒာရောင်းနို့နေရောင်းတို့ဖြစ်ပါတယ်အကျိုးမပေးနေတဲ့ကတော့ခြာသာပတိနဲ့အင်္ဂါဖြစ်ပါတယ်အကျိုးမပေးတဲ့အရက်ရှောင်းရမယ့်ရက်ကတော့အရှိတောင်ရက်ဖြစ်ပြီးဒီလအတွက်စနေသားနည်းများအတွက်အကောင်းဆုံးရက်တရားတစ်ခုကိုတင်ပြရမယ်ဆိုရင်တော့မိမိရဲ့အိမ်ဖရားမှာမြတ်စွာဘုရားပန်းသည်မလကာသည်ရှစ်စိတ်ခွဲကြမည်ဇီးပြောရေးတစ်ခွက်စွန့်ကပ်ရေးဖျောင်းတိုင်းခုနှစ်တိုင်းအမွေးတိုင်းခုနှစ်တိုင်းထုံညင်ပူဇော်ပြီးအလိုရှိရာကိုဆုတောင်းပေးလိုက်ပါခင်ဗျာဒါဆိုရင်တော့မိမိရဲ့မကောင်းသောကံများပပျောက်ပြီးကောင်းသောကံများရရှိလာမှာဖြစ်ပါတယ်ခင်ဗျာအခုဟောပြောပေးခဲ့တာကအခုတင်ပြခဲ့တာကတော့ဆရာကြီးမင်းသူရရဲ့ခုနှစ်သားသမီးများအတွက်တလတာဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ2023ခုနှစ်ဇန်နဝါရီလမှာခொနည်းသားမိများအတွက်ဆောင်ရယ်ရှောင်းရယ်အထူးဩဇာကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးမင်းသူရနဲ့ဆက်တွေ့ရမယ့်ဖုန်းနံပါတ်များကိုလည်းတင်ဆက်တင်ပေးထားပါတယ်ခင်ဗျာမိန်းမနှမနှများရှိရင်ဆရာကြီးမင်းသူရထံသို့တိုက်ရိုက်ဖုန်းခေါ်ရတော့၎င်း Viber မှတစ်စင်းတော့၎င်းဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးသောခொနည်းသားမိပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေအနည်းခတ်သိမ်းဘေးခတ်သိမ်းကင်းကျင်းကြပါစေစိတ်တော်ရင်ကိုပါလိုရာဆန္ဒပြည့်ဝနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်တင်မြဟောသံများအမြင်နာစင်နိုင်ရန်အတွက်လည်းဘေးနာကခေါင်းလောင်းလေးကိုတောင်းကနေမိအောင်တစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်တမင်ရှင်ပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာเจตสุมยาอีกแต่